มิงลาบาไอ้ดอกคู่ติงเฮซามาสับปีโร่จอดูกะทีมีหน้า facial expression เนี่ยมีลงพื้นไปดีกว่าลงมาพิบารไอ้ดอกอะไรดีกว่าจันทร์โรกะทีแปลงดามา shape กี่วัตถุชั้นวิโยพิจารณาพิบารเองนอกจากนี้แล้วนี่ได้สิได้จะมีลงโอ้จันทร์ที่ปงเทิดลูกปงนี่เทิดวิโยแล้วได้เลยสิได้เอาเนาะพงเราวันนั้นอยู่สิเดอปอเนี่ยเอาลิเวเทราสิเดพี่วันปัจจัยเนี่ยพงเทราสิเดไอโตมิวมิวสิเดวะเนาะไอเดียมาจันโอกาจิมิวเชฟกี้เนี่ยเลวะจันโอตะพอจ่าเกี่ยวกับเชฟกี้เนี่ยตัวอันเนจเจอร์สิเดอันเนจเจอร์ลินเนี่ยจันโอเบียบยามีอันเนจเจอร์อาตาจ่าตะคุจิมิวสิสิจ่าเนาะเฮ้ยไอโตพงโอสลัมเมat body o salama ba body o salama ba ja de vertex screw ta ko twa vertex di de ma down ma shape key sa shi ba ai ma de ma plus icon ni shi de a de o nei ya me ne ai ma tri tha sia le de khu pyo pya me jano di lo edit mode ma jano plus sign twa nei lo ma ya bo no a le che tri pyu ya me tri pyu ya mo ta ya ho le ni ma so lo no noအဲ့တော့ခုဒီလို object မှုမှာကျွန်တော်နေပြီးတော့ plus sign နေလိုက်ပထမဥစ္စာအတွက် business business ဆိုတာသူအခုအရှိပုံစံတိုင်းပဲเนาะအရှိပုံစံတိုင်းဟိုသူပြောချင်းဖြစ်တယ်ဟာပြီးနောက်တစ်ခုကကြတော့နောက်တစ်ခုမှကိုချိန်တာပြလို့ရတယ် key one ဒါလေးကိုချိန်တာပြလို့ရတယ်ကျွန်တော် I B L I N K blink blink ဆိုတာပါလုံးမှိတ်တာပါတော့ L left ကိုကျွန်တော်ရင်ဆက်လုပ် L ဟုတ်ပြီအဲ့တော့ဒါလေးကိုဆက်လက်မှတ်ထားစင်ပါပဲတို့ရက် edit mode ကိုသွားပါ Taiwan ဒီမျက်လုံးကိုပိတ်တဲ့အနေအထားလေးရအောင်လုပ်မှာဖြစ်ပါတယ် Okay အဲ့တော့ပိတ်တဲ့အနေအထားလေးရအောင်လုပ်ဖို့အတွက်လိုအပ်တဲ့ vertex တွေကိုဆက်လက်မှတ်ပါ Oh sorry shift လို့သွားဘာထမှန်ဒါပါမှန်ဒါပါအဲ့တော့အပေါ်ဘက်အချမ်းလေးကိုကျွန်တော်ဆက်လက်မှတ်လိုက်တာပေါ့နော်အမ်ဒါပါပါ Okay ဒါဆိုအပေါ်ဘက်အချမ်းလေးကိုကျွန်တော်ဆက်လက်မှတ်လိုက်တယ်ပြီးတော့ရင်တော့ကဒီ O နေမယ် O ဒီနေတယ်ပေါ့နော်ဒါလေး professional editingโอနေလိုက်တယ်မှာဒါအိုလေးဖြစ်သွားမယ်အဲအဲ့ဒါနေလိုက်ကျွန်တော်တို့ဟိုဘာနီးဆက်ရ vertex လေးတွေကိုသွားရှူသွားမယ်နော်အဲ့ပြီးအဲ့တော့ G နေရွှေ့မယ်ပြီးဝင်တော့အောက်ကိုဆွဲချလိုက်မှာဒီမှာကြည့်လိုက်အကုန်လုံးကြီးပါလာတယ်မလို့ချင်းဘူးရတယ် scroll wheel လေးကို scroll wheel လေးကိုလှည့်ကိုလိုချင်တဲ့ vertex လေးပဲပိုင်ရပြီ Okay အဲ့တော့အောက်ကိုဆွဲချမယ်အဲဆင်မပြေဘူးဒီမှာလမ်းမကြီးဖြစ်သွားတဲ့ကြည့်လို့မကောင်းအောင်အဲ့တော့မလိုအပ်တဲ့ vertex လေးကျွန်တော်ပြန်ဖြုတ်ရပြီဒီတိုင်းကြီးပြန်နေမယ်တော့ဘယ်ပိုင်းဇက်နေလိုက်မယ်တော့အောက်ကိုအဲဒါသေးဆိုအဆင်ပြေတယ်နော်အောက်ကိုဆွဲအောက်ကိုတက်နိုင်တယ်များဆွဲပါဆွဲပါမယ်ဟုတ်ပြီအဲ့တော့ချက်ချင်းတော့ပဲရအောင်လဲเนาะဖြည်းဖြည်းချင်းကျွန်တော်လုပ်ပါမယ်အဲ့တော့ဒီ vertex လေးတွေပါကျွန်တော်အောက်ကိုဆွဲသွားမယ် GZ Okay ပြီးတော့ရင်ကျွန်တော်တို့ကအပေါ်ကြီးပဲကျွန်တော်တွန်းလို့မရသေးဘူးအောက်ဘက်က vertex လေးလည်းအဲ့တော့အပေါ်ဘက်ကိုဆွဲတင်ဖို့လိုအပ်ပါသေးရဲ့။အပြီးဝိုင်း G Z အပေါ်ဆွဲတင်။
မျက်လုံးနဲ့ဝင်သွားတယ်တချို့ကိစ္စလေးတချို့ဥစ္စာလေးတွေရတယ် GY နောက်ရှေ့ကိုပြန်ဆွဲထုတ်လာမယ်ဆွဲထုတ်ဒီမှာလဲတော့အแทဝင်သွားတဲ့ဥစ္စာလေးရှိတယ်ဟာအဲ့တော့ဒီတော့GY ရှေ့ကိုပြန်ဆွဲထုတ်မှာနော်အแทဝင်သွားတဲ့ကောင်လေးတွေသေပြန်ပြန်ဆွဲထုတ်ပါ GY ပြန်ဆွဲထုတ် GZ အောက်ကိုအောက်ကိုထဲဟိုအောက်ထိဒီဟိုအောက်ထိသွားမှာဒီနန်းထိတောက်သွားမယ်သွားရင်ဒီကောင်လေးဒီလိုပဲဆက်နေ okay ဒီဆက်အောက်ကိုသွားမယ်အဲ့မှာဒီတစ်ခုကအထဲဝင်နေရပြီဒီဆက်ရုပ်ပြဆင်ပြည်ဖြစ်နေနေမယ်ရတယ်စိတ်မပူနဲ့နောက်သူ့ကိုကာဗာလုပ်ဖို့စာတော့မရှိဂျီဆက်အောက်ကိုရွှေ့မယ်ဂျီဆက်ဂျီဆက်ဂျီဆက်ဒီဆက်အောက်ကိုအောက်ကိုရွှေ့မှာเนาะကျွန်တော်မျက်လုံးကိုအောက်ကိုရွှေ့ဒီဆက်ဒီဆက်ဒီဆက်ဒီနောက်ဘာဖြစ်လို့လဲမသိဘူးအကုန်ဘောလည်းမလာမပိုက်ဖြစ်သွားပါเนาะအဲလေးတွေချိုးနည်းနည်းပြန်ပြင်ဒါရင်ဒီမျက်လုံးပိတ်ခံနေနေပြီ GZ အပေါ်ဆွဲတင်မှာ GY ပြန်ပြန်ထုတ်ဟာလေ GZ အပေါ်ဆွဲတင် GY အပြင်ထုတ်မယ် GZ GY Z okay ဒီတိုင်းဒီမှာလဲ G Z အပေါ် G Y ပြန်ပြန်ထုတ် G Z G Y okay G Z အပေါ်တင် G Y ပြန်ထုတ်G Z ပေါ်တင် G Y အပြင်ပြန်ထုတ် G Z အပေါ်တင်ချိုးစရာဒီနေရာကြထုတ်စရာပြန်ထုတ်စရာမလိုတော့ဘူးเนาะ G Z အဲဒါလေးတွေကိုလိုအပ်သလိုကိုလှိုင်လာသလိုဖြစ်အောင်လုပ်လိုက်ပါဒါဆိုမျိုးလုံးကပိတ်တော့ပိတ်သွားပြီဒါပေမဲ့အိုဇွန်ဘီပိတ်တယ်လို့ဖြစ်လာ။ကဲပြီအဲ့တော့ကျွန်တော်ဒီအရလေးကိုပြမယ်။ shape key အကြောင်းလေးကိုပြမယ်။ကျွန်တော် edit ကိုပြန်ထွက်လိုက်။ပြန်ထွက်လိုက်အကောင်တိုင်းဖြစ်သွားလိမ့်မယ်။အဲအဲ့တိုင်းတော့ဗာလဲဆောက်ဒီမှာအာ I blink.l ကျွန်တော်ခုနပြောခဲ့တဲ့ key ပေါ့နော်။အဲ့ဒါလေ000လေးဖြစ်နေတယ်။အဲ့ကောင်လေးကိုသူချွေးလိုက်။အဲဒါဆိုရင်ပိတ်သွားမယ်။ဒါဆိုဖွင့်မယ်။ပိတ်မယ်ဖွင့်မယ်ပိတ်မယ်ဖွင့်မယ်โอเคเนาะเอ้ยဟုတ်ပြီအဲ့ဒါလေးကဒါသူ shape key ရဲ့အလုပ်လုပ်ပုံဖြစ်ပါတယ်အဲ့တော့ edit move ပြန်သွားမယ် edit move မှာလဲသူ့ကို select မှရင်ဒီကောင်အကောင်ဘာလို့ဆိုတာသမူရင်းပုံစံပြောပြောရရင်သူကဒီ basic ကိုအခြေခံပြီးတော့ယူသွားတာ basic ကတော့ပုံမှန်ပဲကျန်တဲ့ဥစ္စာတွေက basic ကနေ plan လုပ်တာပေါ့เนาะကဲ okay အဲ့တော့ဒီကောင်ကိုကျွန်တော်တို့အဆင်ပြေသွားပြီအခုဆိုရင်နော်ကိုလိုချင်တဲ့ပိတ်တဲ့ပုံစံရသွားပြီဆိုရင်
เนาะสมูทเอาไล่ตัวมาไอ้တော့ဒီဒီအတွင်းဆုံးလူကိုဆက်လက်မှာလိုက်ဆက်လက်မှာပြီးတော့ကျွန်တော် control plus နဲ့တော့ buttons ကိုတိုးတိုးဝါလို့ရ control plus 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 နောက်ဒီလောက်ပေါ့နော်အဲ့တော့ဒီလောက်နေထားကိုတော့ကနေပြီးတော့ smooth လောက်မှာสมุลอยู่ว่าเนี่ยไงတော့ပြန်ညှိပေးရမှာเนาะအဲ့တော့ obi w နဲ့မယ် smooth w smooth w smooth w smooth ဒါဆိုကြောင်းကြည့်ပါဒီတော့မျက်လုံးတွေကအစတော်တော်ချိန်နေဆိုးွားနေနေဒါနေပြီးတော့အခုဆိုတော်တော်ကြည့်ပြီးရှုပြီးဖြစ်တဲ့အနေထိုင်မပြန်ဖြစ်သွားနိုင်မှာသို့ပေမဲ့ချိုးကိစ္စလေးတွေကကျွန်တော်ပြန်ညှိနေရမှာအဲ့တော့ G Y ရှေ့ဝင်သွားတဲ့ကောင်လေးတွေတော့ပြန်ထုတ်ပေးဖို့လိုအပ်တယ် Okay G Y Okay G Y ဒီနေ့နားလေးတွေဒီနေ့ပြန်ထုတ်မှာ G Y ဘာသာမျက်လုံးကအတွင်းနဲ့ရွာ G YGY GY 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 G ရွှေမယ်ဟိုဒီထဲဒီမှာလေကျွန်တော်မြက်ခုံးနဲ့မှာဟော GY ရှေ့ကိုဆွဲထုတ် GYဒီတော့ရင်ဒီဘက်ဒီဆက်ဆွဲထုံမယ်အာ GY တော့ဒီနေရာမှာရှိတဲ့ vertex GY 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 ဒီဘက်ဒီထဲမှာရှိတဲ့GY ဒါမှကြောင့်မျက်ခွန်ကဖောင်းပြီးတော့ဘာလို့မျက်ခွန် smooth လောက်လိုက်တဲ့အချိန်မှာသူရဲ့ဒီမျက်လုံးကထွက်လာပါတော့ဒါဆိုရင်ကျွန်တော်မျက်လုံးပိတ်တာလောလောလှလှပပလေးဖြစ်သွားပြီပဲဖြစ်ပါတယ်။အဲဆိုခုမျက်လုံးပိတ်မယ်ဒီအဲဒီနန်းဒီမှာနည်းနည်းလိုအပ်နေ။ဒီကြည့်ချောင်းဟုတ်တယ်။ဒီနန်းဒီမှာကျွန်တော်ရှေ့တိုးဖို့လို GY ကဲဟိုပြရစွန်းမှာကြည့်လိုက်မျက်လုံးလေးလှလှပပဖြစ်သွားရဲ့အဲ့ဒါဒီနန်းလေးမှာကျွန်တော်တို့ဟိုဘယ်လိုရောဒီနန်းမှာဒီလိုမျိုးလေးဖြစ်နေလိမ့်မယ်ကြိုက်နေတွန်းတလဲမကြိုက်ဘူးဆိုရင်အဲ့နန်းလေးဒီကိုလိုချင်တဲ့နေရာလေးမှာရက်ပြီးတော့အဲရက်လို့မရဘူးနော်ဒီအဲ့လိုဖြစ်ပေါ်အဲ့တော့အဲ့ဒီလုံမယ်ဆိုရင်ဒီကောင်းကိုနှိပ်လိုက်နှိပ်လိုက်ပွိုင်းဒီမှာသူရရအဲ့တော့ဒီလက်ရှိဒီအနေထားမှာ
จนเราก็ช่วยอ่ะgy gy okay gy อ่ะพี่ดาဆိုရင်ဒီမှာကြည့်လိုက်အကုန်လုံးလွတ်သွားပြီเนาะကဲဒါဆိုရင်တော့အဆင်ပြေသွားပြီအဲတင်းဘူကပြန်ထွက်လိုက်မယ်ဒီမှာပြန်ကစားကြည့်မယ်ဒါဆိုအဆင်ပြေသွားပြီเนาะကျွန်တော်အဲ့နီးနဲ့ကျွန်တော်တို့ကဒီမျက်လုံးပိတ်ဖွင့်နေပါလေလှုပ်လို့ရမှာဖြစ်ပါပြီးတော့ဒါကြီးကပြောရရင်အရင်တိကျစရာတော့မလိုဘာဖြစ်လို့လဲဆိုတော့သူကကျွန်တော်မျက်လုံးပိတ်ဖွင့်စာအရင်မြင်တယ်ဗျဖတ်ဖတ်ဆိုပြီးသွားเนาะအဲ့ဒါဖြစ်တာဖြစ်တဲ့အတွက်ရန်တိကျစရာမလိုဘူးဖြစ်ပါတယ်။ Okay. ကဲဘီအဲ့တော့ကျွန်တော်ဒီဘက်တွေလည်းဒီဘက်မျက်လုံးတွေပါလည်းကျွန်တော်ဆက်လုပ်ရအောင်မယ်။Okay အဲ့တော့အဲ့လိုနီးနေကျွန်တော်ကကြိုက်တယ်လို့လေ။ကျွန်တော်နှစ်ခုလောက်လုပ်ပြမယ်နော်။တစ်ခုထပ်လုပ်လိုက်အောင်ပါခဏ။မျက်လုံးကတော့မလုပ်တော့ဘူးမျက်လုံးကတော့ပြန်ဒီဘက်အတိုင်းပဲလောက်ရမှာပေါ့နော်အဲ့ဒါတို့ကျွန်တော်နားလည်လိမ့်မယ်တို့ကျွန်တော်မျောလင်းတယ်ဟုတ်ပြီပါဇက်ပါဇက်ကိုလုပ်ဖို့အတွက်ကျွန်တော်ဒီမှာနောက်ရှိကီတခုအဲ့လိုနီးနဲ့ပြောရင်တော့ကိုကြိုက်တဲ့လောက်ပေါ့နော်အများကြီးလောက်သွားလို့ရ MOU တဲ့ MOU တီရှိမော SMRI at least smile ပြုံးတယ်ပြုံးတဲ့ animation လုပ်မှာနော်ကဲပါဇက်ကပြုံးမယ်အဲ့တော့ smile လေးကိုဆက်လက်မှတ်တာပြီးအတင်းမှုသွားလိုက် spine လုပ်မယ်ဆိုတော့တော့ကပါဇက်လေးကိုစီမယ်စီမယ်ဆိုတော့စီဖို့အတွက် vertex လေးတွေဆက်လက်မှတ်လိုက် gy sorry gy mo gz所以把它学名了对吗ပေါ်မှာတော့ရွှေ့လို့ရပြီတော့ကဲอ๋อสึกก็1ไม่ตินล่ะลูกพี่เอ๊ะฮะดิ1ไม่ตินล่ะเหรอซอรี่ไอ้ตัวจังดีกองผ่นน่ะรู้สิเนาะโล1ก็ไม่ตินได้ตัวเอดิลงๆไม่เอาไอ้ตัวเฉ็ดสิแล้วเนาะอันนี้มาเฉ็ดมัดได้ป่ะโอเคโอเคอ่ะสุตั้วบาผิดตั้วเปียวฮะตะชาเปี่ยววะล่ะไม่ดีအဘိအဇောတလေလေးဦးကျွန်တော်က gz အော်ဒါမဲ့ o နဲ့ရမယ် gz တွင်သေးနေနေသေးတယ်မယ်
ทีนั้นเราก็ทีนั้นเราก็นิสลามมาทีนั้นที่ว่าจะเอากะโอ้ก่อนเอากูสลามมาเลยเอาเนี่ยตัวนี้เนี่ยแต่ภาษากะโอเคจีเซตะกอนอดีอปอบายนี่วะสลัมมาเมนักขันธ์ตะเพียงตรงวะเนาะเนาะออกนั้นนี่เว้ยซวยละนักขันธ์อปอบายเนี่ยมาป่าละเออเราอ่ะสิไม่เปียวเนาะดิอปอบายนี่ดิวะเซเลคชั่นโตเว้ยจีซะGY out on that okay ပြီးတော့ဟင်အာဒီဘက်ကြတော့ polygon တွေလိုက်ဆက်မှလိုက်ပokay by g z ปอโตมั้ยชื่อเปลี่ยนโตมั้ย g y ก็มาแกเอาเยอะมาตลอดยุบเป็ดสิ้นเป็ดผิดตัวบาไปปิ้งหน้าปုံปอกวางไปเนาะฉะนั้นเราอะเต้สิยีตีใจรอไล่นี่บ่ไม่เหลวไอ้တော့อเมริกันเราลงออกมาทีโลမျိုးนี่เว้ยဒီလိုမျိုးတွေပဲပတ်ချလေးတွေကိုကျွန်တော်လိုချင်တဲ့အနေထားလေးရအောင်အကြံပြင်းလေးညှိလိုက်ပြီးပါရင်smooth ပြန်လုပ်အဲဒါဆိုရင်ရသွားပြီအဲဒါဆို smile ဖြစ်သွားပြီကြည့်လိုက်ပါ smileแกวีปกติณีได้เปลี่ยนตามมั้ยโอเคดีนะสมัยโอเคตัวสมัยเดี๋ยวซะปกติณีได้ทีนี้นะสมัยสมัยมีลงไปโอเคแล้วจะปิ้งปะมั้ยมีลงไปปะมั้ยโอเคအဲ့တော့အားလုံးဒီသင်ခန်းစာလေးကိုနားလည်လိမ့်မယ်ယူစားတယ်ပြီးတော့ဒီ shape ကြီးတွေကိုကျွန်တော် animation ပေးလို့ရတယ်အဲ့ဒါလေးကိုကျွန်တော်နောက်သင်ခန်းစာလေးမှာဆက်ပြသွားမှာဖြစ်ပါတယ်အဲ့တော့ဒီသင်ခန်းစာကိုဒီမှာခဏရပ်နားလည်ပါအောင်မယ်